ပြောင်းလဲလာတဲ့ဒီမိုကရေစီနိုင်ငံအသစ်ကြီးကိုထုစစ်ဖို့အတွက်ကုညီပါဝင်ခွင့်ပေးဖို့ဆန္ဒပြုရင်းနဲ့လူငယ်ချမ်းသာများကိုမျှော်လင့်နေတဲ့မျှော်လင့်ခြင်းမနက်ဖန်ဒေသချင်းကိုပြန်တန်းတည်ဆို့ဖို့အကျဉ်းဆန်ငှက်ပြငှက်ဖြူများကတင်းဆက်သွားမှာဖြစ်ပါရဲ့ရှင်အထွေထွေလူငယ်ချမ်းသာကြီးအမြန်ဆုံးလာပါစေလို့ဆန္ဒပြုရင်းရှုစားအားပေးကြပါဦးရှင်
ူမဒုက္ခပြကုန်မိတ်ဆွေရှင်းလို့မပေါင်းရှင်ပါဘူးဘယ်တော့မှအေးရင်မွားတဲ့ဘလက်ကင်းတိုင်းလည်းမတော်ရှင်ပါဘူးဒီမရှိတဲ့နာဂတ်တဲမှာမင်းပြီးသားစုရဲရိုက်နေပြီဒီပေါင်းလေကလေးရဲရဲငေါ်သားတွေနဲ့စူညာနေပြီချွတ်တော့တယ်ချွတ်တယ်ချွတ်ပြီတွေကစီးကြတယ်ချွတ်ဖို့ဘူးချွတ်ဖို့ဘူးချွတ်ပြီတွေကစီးစားဘူးဒီကြံတော်ဆန်တာဆိုရဲ့တမှုတရားဝါစုံမိုးဆိုရဲ့တဲချင်းကိုကျေဦးစီအမှုပညာရှင်များဖွဲ့ဟာဒုတက်ချက်မျိုးမြောင်ကနေပြီးတော့တီဆိုဖျော်ပြပေးมาဖြစ်ပါတယ်ရှင်ရှူစားပေးကြပါအောင်ရှင်အားလုံးပဲမင်္ဂလာပI'm not a good person.